ချင်းရင်မစဉ်းစားပါဘူးချင်းရင်စဉ်းစားဘေးမောင်ပေါ့နော်ညီမတော့ချင်းနဲ့အဝေးလို့သေးရတကယ်တည်းအာမဟုတ်ပါဘူးအချင်းရင်ထက်အခုချိန်မှာဦးစားပေးရမယ့်အရာအများကြီးပေါ့နော်ဟိုဦးစားလည်းပေးခဲ့ပြီပြီမင်းကအခြေအကံမကောင်းအခြေအကံမကောင်းတဲ့အတွက်ညီမကိုချစ်တယ်မိသားစုတွေရှိရယ်တငယ်ချင်းတွေရှိရယ်ပြီးတော့ညီမတော့တဲ့အလုပ်တွေအများကြီးလုပ်ဖို့ရှိရယ်ပေါ့နော်အာပတ်စံရှာမယ်အာမိသားစုနဲ့ခီးရီထွက်မယ်လှူမယ်တက်မယ်ပေါ့နော်အဲ့တော့တကယ်အချစ်ကိုမရှာတော့အချစ်ကသူ့အတူလိုက်ရှာရင်တော့တွေ့ရင်တွေ့ပါပေါ့နော်အင်းမဟုတ်ဘူးပြီးတော့ညီမကဘယ်လိုပြောရမလဲညီမရဲ့တခုခုငြိမ်ပြီဆိုလို့ရှိရင်ညီမခရက်တည်းပြင်းပြင်းပေါ့လားဆိုတော့ဟိုတကယ်ကယ်လို့မရှိဘူးမဟုတ်ဘူးပေါ့နော်ရှိရယ်လာပြီးတော့အဲ့လိုမျိုးပေါ်ဖြစ်တဲ့သူရှိရယ်ဒါပေမဲ့ညီမခရက်နဲ့ညီမဆိုတော့ညီမလည်းအာယုံနေနောက်လို့ပြီးတော့မရှင်းပြကြင်တော့ဘူးရှင်းပြစရာတော့မလိုဘူးပေါ့နော်ဒါပေမဲ့စိတ်ရှုပ်ရရယ်ကို့အချင်းကြီးကိုသာတည်ရယ်ဆိုတော့ဟောက်နားမလည်ပေးနိုင်တာတော့မဟုတ်ဘူးညီမကဘယ်လိုပြောရမလဲအားနာပြီးတော့ရှက်လဲရှက်တယ်ပေါ့နော်ဟိုအခုလည်းမြင်နေအားလုံးမြင်နေတာအတိုင်းပဲပြီးပြီဆိုပြင်းပြင်းပေါ်လာတဲ့ဟာကြီးလည်းကြတော့ညီမကိုညီမလာဆိုလို့ရှင်လဲသူများနေရာမှာဆိုလဲအဆင်ပြေမှာမဟုတ်စိတ်ရှုပ်ရရယ်ပေါ့နော်ပြီးတော့ညီမတောက်လျှောက်ကြီးအဲ့လိုမျိုးကြီးပေါ့နော်ဟိုဟိုလူပြောမလဲပြောခံနေရထော့ထပ်ပြောမခံကျင်တာညီမနဲ့ပတ်သက်ပြီးတော့ညီမနဲ့ပတ်သက်လာရဲ့သူကထပ်ပြောပြောမခံကျင်အော်ပြီးခဲ့ရတဲ့အတွက်နောက်နောက်ရနေလို့ဘာမှမထူဘူးပေါ့နော်ပြီးရပြီးသွားပြီဆိုတော့ညီမအခုချိန်မှာစိတ်တည်လူတင်နေညီမပေါ်အောင်ညီမပြန်ဆောက်ရဲအာအသက်နိုင်ဆုံးအသိဆိုတာညီမအတွက်ကမရှိခဲ့ဘူးလို့ညီမတွေးရဟုတ်အဓိကဒီခုကကိုဗစ်ဖြစ်လို့ပေါ့နော်ဒါအကုန်လုံးညီမမမဟုတ်အကုန်လုံးလို့လို့ကျွန်တော်မောင်ကိုနေဖြစ်သွားမှာပဲဒါပေမဲ့ဒီကိုဗစ်ဖြစ်လဲကိုဗစ်ဖြစ်တဲ့အလျောက်ကိုညီမကဆိုအိမ်မှာအမကဒီလိုက်တီလွှင့်နေတို့ညီမတို့အိမ်မှာလည်း online shopping လုပ်တယ်ဆိုတော့အမကိုလည်း wine cool လုပ်တယ်နောက်ထပ်လဲတိုင်းကြီးဒါညီမဒီ2021မှာညီမကိုရိုင်းစီးပွားရေးကိုရိုင်းစီးပွားရေးလုပ်ဖို့ရှိရပေါ့နော်ဒါပေမဲ့လုံးလုံးစဲမှာတော့အမထုတ်မဲ့အင်ကြီးရေအမရဲ့ဒီ online shop တွေကိုအမအပြင်မှာလိုက်သွားလွှင့်လို့ရှိရင်ညီမအိမ်မှာလွှင့်ပေးရပေါ့အမကအိမ်ကို wine cool ပေးဖြစ်နေရပေါ့ဟုတ်အဓိကဟိုတို့ညီမတို့ဒီအိမ်ပြီးသွားတာကြောင့်လဲပါတယ်အစတော့ဆိုအမတနေရမောင်တနေရဟိုမောင်လေးရတနေရဖေးရတနေရအဲ့လိုဖြစ်နေရပေါ့နော်အခုကျတော့မိသားစုဟိုစစီလုံးဖြစ်တယ်ပြီးတော့ညီမတို့ဒီအိမ်ဆောက်တာညီမနဲ့အမနဲ့ဟိုဘက်ကန်တီဘက်ခန်းဆိုတော့ဟောသူပေါ့နော်ယောက်ျားသာသူယူတော့မှာဒါပေမဲ့ညီမနဲ့အမြင်နဲ့ညီမတက်ရင်ဘူးပေါ့နော်အမြင်ပါတယ်သူနှစ်ယောက်သွားလဲညီမအမြင်ပါတယ်ဆိုတော့အမြင်နဲ့တန်တိုင်ပြင်လို့ဖြစ်တယ်ပေါ့နော်ပြီးတော့ဒီညီမရဲ့ပြဿနာတွေမှာဆိုလို့ရှိရင်လည်းအမဝင်ပြီးတော့ပါပေးရဲ့ပြီးတော့အခုနောက်ပိုင်းမှာညီမနှစ်ယောက်ကပို့ပြီးတော့ဟိုပါပေါ့နော်ဟိုစီးလုံးသွားတာပေါ့နော်စကားကြီးပို့ပြောပြတယ်ညီမဆိုလို့ရှိရင်ညီမရဲ့အဆအဆအရာအမကိုတိုင်ပင်တယ်အမကလည်းအကြံပေးရဲ့ပေါ့နော်ဟုတ်အဲ့ဒါလိုပါသေးရဲ့လိုပါသေးရဲ့ဆိုတာညီမတို့ကအကြီးလည်းမဟုတ်ဘူးပေါ့နော်ကိုတက်နိုင်တဲ့လောက်နေဒီကတင်တန်းတွေပါတက်အောင်မာဒီကကိုနားလည်နေမှာအလုပ်တစ်ခုကပို့ပြီးအဆင်ပြေရဆိုတော့လေဒါညီမတို့ရဲ့နောက်ပလန်ပေါ့နော်အများကြီးလိုသေးရဲ့ဒါပေမဲ့နောက်ပိုင်းပေါ့နော်ဒီညီမတို့အနုပညာထက်ဒီအလုပ်ကိုပေါ့နော်လှုပ်ချင်တာပေါ့နော်လှုပ်ဖို့လည်းစဉ်းစားထားတာပေါ့ဟုတ်ဟုတ်အဓိကကတော့မိသားစုနဲ့ပေါ့နော်မိသားစုနဲ့ဘာကြီးလုပ်မလဲပေါ့အဓိကညီမပေါ့မှာအခုချိန်မှာအရေးကြီးသွားတယ်ညီမမိသားစုနံပါတ်1ပေါ့နော်ဆိုတော့ညီမမိသားစုလှုပ်ချင်တာပြီးတော့ညီမကိုရိုင်းလည်းဒီအနုပညာဆိုတာကအသက်ကြီးလာလို့ရှိရင်ကတော့အသက်မွေးရအောင်တစ်ခုရှိမှာလေအဲ့တော့ညီမလှုပ်ချင်တဲ့စဉ်းစားထားတဲ့အရာလေးပေါ့နော်ဟုတ် brand ရေလို့မဟုတ်ဘူးပေါ့ကိုပိုင်စီးပွားရေပေါ့ညီမစားသောက်ဆိုင်တော့လကအဲ့လိုမျိုးပေါ့ဟိုအမနဲ့လည်းအခုဟာရွှေဆိုင်တင်းနဲ့တက်တယ်အဲ့လိုမျိုးပေါ့အကောင့်တွေတော့မဖော်သေးပါမစဉ်းစားထားတာပေါ့ညီမနဲ့ရောအမလည်းရွှေဆိုင်ဖွင့်ဖို့သူစဉ်းစားထားရှိတယ်ဆိုနောက်ပိုင်းပေါ့နော်အခု loss လည်းသူဒီဘက်လုပ်ငန်းမှာသူ design ပြမဲ့လုပ်နေတဲ့အခါကျတော့ဟာညီမတို့ညီမနှစ်ယောက်လှုပ်ဖြစ်မှာပေါ့နောက်ပိုင်းနောက်ထပ် plan ပေါ့နော်ဟုတ်အမောငငယ်လေးကညီမတို့ကညီမနှစ်ယောက်လုံးဒါစူးစားတယ်ညီမနှစ်ယောက်လုံးအလုပ်လုပ်တယ်ပေါ့နော်ဒါညီမတို့တက်နိုင်တဲ့ပကံငယ်တော့ဆိုရင်ဒါအနုပညာလုပ်တယ်ဆိုတာအရှိမသိထားတာညီမတို့ဆိုလို့ရှိရင်စီးပွားရေးလုပ်တယ်အမေနဲ့အမဆိုလို့ရှိရင်လည်းမြေခွက်တွေလုပ်တယ်ပေါ့နော်စီးပွားရေးလုပ်တယ်ဆိုတာညီမတို့ခုမှထားလုပ်တာမဟုတ်ညီမတို့အတွက်ကဒီစီးပွားလုပ်တယ်ဆိုတာမစိမ့်ပါဘူးဟုတ်ဆိုထမင်းစားဖို့အသက်ရှင်ဖို့ကတော့အလုပ်လုပ်မှရမယ်လေညီမတို့ကဒီလူတိုင်းမှလည်း planning ရှိမှာပဲခီးသွားမယ်အာစားမယ်တောက်မယ်ပေါ့နော်ဒါညီမတို့လည်းအဲ့လိုမျိုးကြီးရှိတယ်ကိုကောင်းကောင်းဝင်ချင်တယ်ကောင်းကောင်းနေချင်တယ်ကောင်းကောင်းစားချင်တယ်ကောင်းခီးတွေထွက်ချင်တယ်ဆိုတာအလုပ်တွေအများကြီးလုပ်မှရမှာဆိုတော့အလုပ်ကိုဆိုင်မှာနဲ့စူးစမ်းဖြစ်တာပါရှင်။အာအလုပ်တွေပဲအဓိကပေါ့နော်။အလုပ်လုပ်မှပတ်စံရမယ်လေပတ်စံရမှစားလို့စားချင်တာစားလို့ရအောင်တောချင်တာတောလို့ရမယ်ဆိုတော့ဟုတ်။ပရိသတ်ကြီးအလုံးကိုသမောင်ကျေးဇူးတင်ပါတယ်လို့ပရိသတ်အပေးလို့ပရိသတ်ချစ်လို့ပေါ့နော်။သမောင်တို့အခုချိန်အထိရက်တည်လို့ရနေရပါလို့နောက်ထပ်လည်းဝေဖန်စရာရှိလို့ရှင်လည်းဝေဖန်မှာအများကြီးလည်းချစ်ပေးကြပါဦး။ကိုသားကောင်ရောသမောင်ရောဘီဘီမောင်ရောညီမတို့မိသားစုရောအလုံးကျေးဇူးတင်ပါတယ်လို့ဟုတ်။